ခုမှထွက်တာ sorry sorry ဒီတားကြီးမိုင်းထွက်တာအဲ့ဒါမိုင်းကြီးတော့ကတော့ကျွန်တော်လည်းမသိဘူးပြအဲ့ဒါအဲ့တော့မအားမိတ်ကလေဟိုမိုင်းထဲမှာထောင်ထားတာအားကြောင့်မိုင်းကြီးတော့ကျွန်တော်မသိဘူးပြအော်လက်နက်ကြီးကတော့120မမတော့ပါရောကျွန်တော်တို့70မမပါမယ်60မမပါမယ်ကျွန်တော်တို့ကတော့ဖူတီးတွေပါမယ်အားနဲ့မိုင်းဝင်းထဲမှာခွေးတွေဝင်သွားပြီမိုင်းဝင်းထဲရောက်တာနဲ့မိုင်းဝင်းဆွဲမိုင်းဆွဲကျွန်တော်တို့လက်နက်ကြီးတွေပြစ်လို့ပြီးတယ်ဒါပါပဲစစ်ကောင်စီဘက်ကတော့ကျွန်တော်တို့အဲပွဲဖြစ်ပြီးရဲ့နောက်နေ့တော့နေမှာတင်းပို့ပါတော့ကျွန်တော်တို့ပထမအရက်ကအမှုတာက100လောက်ကျတယ်လို့တင်းပို့ပါနောက်နေ့မှာလည်း100ပါတယ်တော့100လောက်လို့ပြီးကြည့်ရပါတယ်ဒီကောင်စီဘက်ကအဲ့လိုကျွန်တော်ဒီဖေးဝါကျွန်တော်တိကျမသိရဘူးဗျာလို့ဆိုတော့ခုကျွန်တော်ဖြစ်တဲ့နေရာနဲ့ကျွန်တော်တို့နေရာနဲ့တော့ညနေအချားနေတော့ကျွန်တော်တို့လည်းဘာလည်းမကြည့်ဘူးကျွန်တော်တို့ကညမ်းလာတော့အဲ့လိုတော့ဘယ်စိမ်းမှာဘယ်လိုပို့ရလဲအဲ့လိုတော့မသိရဘူးဗျာမရှိပါဘူးဗျာမရှိပါဘူးကျွန်တော်တို့ဘာကုန်းအနေကမှာတန်ရာရတာဒီချိကြီးတာနေမရှိခဲ့ပါဘူးလက်နက်ကြီးကတော့လက်နက်ကြီးကတော့အဲ့လောက်မပြည့်ဘူးဗျာလက်နက်ငယ်နဲ့တော့ပြည့်တယ်လက်နက်ငယ်နဲ့လမ်းပြည့်တယ်အဲ့လိုဒီနည်းနည်းနဲ့ပြေတော်လေးပြေတယ်ကျွန်တော်တို့အဲ့ချင်း나이ဘွဲလောက်တော့나이ဘွဲလောက်တော့ကြာတယ်ဗျာကျွန်တော်တို့တပွဲကတော့ဒီဘွဲဒီဘွဲပဲရှိသေးတယ်တခြားဘွဲတပွဲကတော့များတော့များတယ်ဗျာဟိုဘွဲ20လောက်တော့20လောက်တော့ရှိပြီကျွန်တော်တို့အဲ့လိုမိုင်းဆွဲတာရဲ့လက်မဲ့ကြီးနဲ့ထူတာရဲ့ဘွဲရဲ့တော်တော်များတယ်20လောက်တော့ရှိပြီခုလက်ရှိမှာတော့အဲ့ဘက်ကတော့နည်းနည်းတော့အေးနေတယ်ဒါပေမဲ့အဲ့နေမှာတော့ရှိသေးတယ်ခေချောင်းကကျွန်တော်တို့ဒီတောင်မှာကျွန်တော်ပြင်လာသွားတာပြင်လာခဲ့ရတယ်။ဆောက်